ကျွန်တော်နှလုံးနဲ့စက်သိအာနာစသိနေချိန်မှာကျွန်တော်တို့လူသားချင်းဆိုင်ရာလိုအပ်ချက်ဒါနဲ့ပတ်သက်ပြီးတော့လူကြီးတတန်းကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာဒုက္ခရောက်ရှိခဲ့တာဆိုတော့အခု2024မှာလူဦးရေ18တန်းကျော်တဲ့အထိကျွန်တော်တို့လူသားချင်းစာနာထောက်ထားမှုအထောက်ပံ့မြောက်များလိုအပ်နေပြီလို့ကမ္ဘာကြီးကထုတ်ပြန်ကြေညာချက်ကိုကျွန်တော်တွေးလိုက်တဲ့အချိန်မှာကျွန်တော်ဘာလို့ပေးရမလဲကျွန်တော်တကယ်ကိုစောက်တီးရမရတဲ့အချိန်လေးကျွန်တော်ဒီကလေးပြောနေခြင်းက2021 2022 2023အခု2024တော်လည်း3နှစ်ကျော်လာတဲ့အချိန်မှာကျွန်တော်တို့ရဲ့ပြည်သူလူထုပေါင်း18တန်းကျော်ဒုက္ခရောက်နေပြီကျွန်တော်ရဲ့မိဘတွေရဲ့ဘောရဲ့ဘက်တွေဆိုတော့ဒီဒုက္ခရောက်နေမှုပါအချမ်းပတ်စစ်တက်အာနာစသိမ်းတဲ့ကဖြစ်နေတယ်ဆိုတာကျွန်တော်ရဲ့မိဘတွေသိပါတယ်ဆိုတော့ဒီအာနာသိမ်းမှုဒီခင်းချင်းကိုကျွန်တော်တို့အမြင့်ပြတ်ချိန်ပေါင်းနေတဲ့ပြည်သူကာဝေးရေးရဲဘော်တိုင်းကတည်းပဲအခက်ကိုရွချုံချုံပြစ်ဆက်တိုက်ပွဲဝင်နေတယ်ဆိုတော့သူတို့တာဝန်ကြီးအာကျွန်တော်ကရဲဘော်မှုလို့ရဲဘော်အချင်းချင်းမြှောက်ပြင်ပြောတဲ့စကားမှုသူတို့တာဝန်ကျေတယ်ဆိုတာကျွန်တော်လည်းတသက်ပြနိုင်တယ်ကျွန်တော်ရင်မိပါတယ်ဆိုတော့တာဝန်မကျေတဲ့သူတွေကဘယ်သူတွေဟုတ်ပြီကျွန်တော်တို့ရွေးကောက်ပွဲအချိန်နေနဲ့ကြည့်အောင်ကျွန်တော်တို့ဆိုရတဲ့တန်ကတော့9နှစ်ပေါ့ဟုတ်ပြီကျွန်တော်တို့ရဲ့တော်လန်ရင်းခေါင်းဆောင်တွေရဲ့တန်ကတော့ဘယ်နှစ်ဒီမိကုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ကျွန်တော်တို့တော်လန်သောအစိုးရကတကယ့်ကိုလိုအပ်ပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ပစ္စည်းတက်ကကျွန်တော်တို့နိုင်ငံမှာ2,800ကြော်ချာဒုက္ခပေးခဲ့တဲ့သူစစ်တပ်ရဲ့ကျေးဇူးမူးလို့တော့ရှူစရာမရှိဘူးဆိုတဲ့စကားကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အချို့မှတ်သားပေးဆိုတော့ဒီနေ့ကျွန်တော်ရဲ့ Telegram မှာမေးခွန်းလေးတစ်ခုမေးနေပါအဲ့ဒီမေးခွန်းကဘာလဲဆိုတော့ဒီကနေ့စစ်တပ်မရှိဘူးဆိုရင်ကျွန်တော်တို့နိုင်ငံကိုဘယ်သူကအုပ်ချုပ်ပါလဲဟုတ်ပြီခွေးအုပ်ချုပ်တဲ့နိုင်ငံအတွက်ကတော့ခွေးဆက်ခင်းရင်းခံနေရတယ်အားလုံးမြင်တွေ့အားလုံးမြင်တွေ့နေရမှာနပတ်ပြီးတော့ကျွန်တော် Telegram မှာတီးတဲ့သွားရှင်းပေးပါအောင်မယ်သူ့ကိုပေါ့မင်းပြောနေတဲ့စစ်တပ်ရဲ့ဂျေစုမူးတော့ရှူစရာမရှိဘူးအဲ့ဒါငါပြောတဲ့စကားမဟုတ်ဘူး This guy ကိုကျွန်တော်ရင်မိပါတယ်သိပါတယ်ဟုတ်ပြီဒီစစ်တပ်ဒီနိုင်ငံမှာအာဏာရယူပြီးတော့ဂျိုးစီးပွားကိုသူတို့မိသားစုပဲလုပ်နေခဲ့လို့လားကျွန်တော်တို့နိုင်ငံဟာအပအစင်းရဲဆုံးနိုင်ငံကိုထိုးစင်းခဲ့ရှင်းအောင်အရှမတန်စရာရင်းမြစ်တလောက်တုံကျွယ်ဝချမ်းသာခဲ့တာတစ်ချိန်ကောင်းကလည်းကျွန်တော်တို့ရဲ့နိုင်ငံဟာအချမ်းသာကျွယ်ဝခဲ့တဲ့နိုင်ငံတစ်ခုဖြစ်တယ်ဆိုတာတမိုင်းမှာညင်းလို့မရဟုတ်ပြီဒီလိုမျိုးနိုင်ငံမျိုးကစင်းရဲဆုံးနိုင်ငံဖြစ်ခဲ့ဖြစ်စေခဲ့သူကတော့ဒီချိန်ဒီခေတ်မှာတော့ကျွန်တော်တို့ရဲ့တော်လန်တော်ညီကိုတွေကဒါကိုလုံးဝငုတ်ခံနေတာဟုတ်တော့ငုတ်လည်းငုတ်ခံမှာဟုတ်ဟုတ်ကျွန်တော်တို့ကိုဥဆောင်ပါမယ်ကျွန်တော်တို့ကိုစူးစီးပါမယ်ကျွန်တော်တို့အတွက်လူသားတွေကိုထောက်ပံ့ပါမယ်ဆိုတဲ့သူတွေဒီအချိန်မှာပြောင်းလဲချိန်တန်ပြီလားဆိုတဲ့မိကုန်းတွေကဘာအနှံ့ပြားမှာမေးနေကြပါဘာဖြစ်လို့ဒီမိကုန်းကိုသူတို့မေးတာသူတို့ကကျွန်တော်တို့ပြည်သူတွေခံစားရတိုင်းခံစားရတိုင်းကျွန်တော်တို့ရဲ့ဖះเจ้าတွေကျွန်တော်တို့ရဲ့ဇေဒီတွေကျွန်တော်တို့ရဲ့ဘုံကြီးเจ้าတွေကျွန်တော်တို့ရဲ့ရက်ကျေးရွာတွေမီးရှို့မီးရှို့မှုတိုင်းမီးရှို့မှုတိုင်းသူတို့ရဲ့နာကျင်ရတယ်ကျွန်တော်တို့ကမြန်မာလူမျိုးတွေဖြစ်တယ်ဗျလက်သေးစိတ်ရင်လက်ထိတ်နာတာကျွန်တော်တို့အသေးတွေကနာတာအခါတည်းကချုပ်ဗီဒီယိုကိုကြည့်နေရင်းတယ်ကျွန်တော်တို့ကလည်းမျက်ရည်ကျတယ်ဘာတွေကိုအမြန်ဆုံးပြောင်းလဲဖို့အတွက်အချို့အချိန်တန်ပြီဆိုတာကိုလည်းကျွန်တော်အရှိဗီဒီယိုဖိုင်ကလစ်ကိုပြောခဲ့ဘူးလေကျွန်တော်တို့ပြုတ်ပြောင်းလဲမှုအတွက်ကျွန်တော်တို့ကိုယ်တိုင်တွေးရဲရပါမယ်ကျွန်တော်တို့ကိုယ်တိုင်တတိရှိရပါမယ်ကျွန်တော်တို့ကိုယ်တိုင်ဝန်ခံရပါမယ်ဟုတ်ပြီကျွန်တော်ဥပမာပေးခြင်းအဲ့ဒါဘာလဲဆိုတော့လက်ရှိကျွန်တော်တို့ခေါင်းဆောင်နေတဲ့ဥဆောင်နေနေရာမှာအခြားသောဤအိုခေါင်းဆောင်တင်တဲ့ဥပမာတစ်နှစ်တခါတော့လကောင်းနှစ်နှစ်တခါတော့လကောင်းကျွန်တော်တို့နေရာချင်းအပြောင်းလဲလုပ်ပြီးတော့လက်ရှိတော်လန်ရေးကိုဆက်ပြီးတော့မောင်းနေမယ်ဆိုရင်ရောဝိရကောင်မှာခေါင်းကားလုံးမရှိရဘူးဆိုတဲ့စကားပုံကိုပြေးပြီးတော့သတိညာမိပါဆိုတော့ခန္ဓာကိုယ်တစ်ခုမှာခေါင်းကားလုံးရှိတယ်ဆိုရင်နောက်ကခန္ဓာကိုယ်ကဘယ်ခေါင်းနောက်ကိုလိုက်ပရမအောင်ခေါင်းကလည်းညာဘက်ကိုသွားရင်သွားမယ်ဒုတိယခေါင်းကလည်းဘယ်ဘက်ကိုသွားရင်သွားမယ်ကိုသွားဒီသွားလုံးနေတဲ့ခေါင်းရဲ့နောက်ကလိုက်ကမယ်ခန္ဓာကိုယ်ကဘယ်ကိုလိုက်ကမယ်ဒါပေမဲ့ဥဆောင်သူခေါင်းအနေနဲ့ရှေ့ကဖြောင်းဖြောင်းသွားဖို့လိုအပ်ပါဆိုတော့လက်ရှိခင်းချင်းတွေမှာကျွန်တော်တို့ငင်နေကြတာတွေကိုပြည်သူတွေကသိပါတယ်ကဘာကြီးကလေးပဲဒါကိုဒါကိုရှုတော့မျိုးမျိုးနဲ့ဝေဖန်သုံးသပ်မှုတွေရှိနေပါတယ်ကျွန်တော်ရဲ့မိပါတယ်လူကြီးမျိုးတို့ဆိုတော့တော်လိုင်းမြင်မြင်ပြီးခြင်းနဲ့ဆိုရင်မြင်မြင်ပြီးနိုင်မဲ့နေရာတွေကိုရှာရမှာဖြစ်ပါတယ်အခုချိန်မှာဖက်စစ်အကြမ်းမစစ်တက်ကလုံးဝကိုရေဆုံးမြုပ်နေသူတို့ကဘလုံးမောင်းနဲ့လည်းမထူနိုင်တော့တဲ့အခြေအနေနောက်ဆုံးအခြေအနေကမှစစ်မှုတွေဥပဒေကိုလည်းထုတ်ပြန်တယ်လက်ရှိငွေကြေးတွေကိုလည်းတရားစရိုက်ထုတ်တယ်ငွေကြေးတွေရိုက်ထုတ်ပြီးမြန်မာနိုင်ငံမှာငွေကြေးဖောက်ပွားမှုတွေနဲ့ဈေးနှုန်းတွေတိုက်ဟုန်ထိုးထိုးတက်နေတဲ့အချိန်မှာသူတို့ဟာလုပ်ငန်းရွှေနေကြောင်းဒေါ်လာကြောင်းရွှေကြောင်းဘာကြောင်းညာကြောင်းဆိုပြီးတော့ပြည်တွင်းမှာပဲသူတို့အောက်မှာနေနေတဲ့သူတို့ဘောကိုမနေတဲ့သူတွေကိုဖမ်းဆီးခဲ့တယ်ဆိုတာလေကျွန်တော်ရဲ့မိဘတွေသိရှိပြီးသားဖြစ်ပါတယ်ဟုတ်ပြီဒီလိုခင်းချင်းဒီလိုနေရာမှာမင်းအောင်လိုင်တောင်မှ6လတစ်ချိန်တက်တန်းနေတိုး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 ရင်းနဲ့တမလာယူးယူးနေတဲ့သူဆိုတော့
ချို့လူကြီးမင်းများကမင်းအောင်လှိုင်ကိုစံမူနာကြည်ပေးပါ။အာနာသိမ့်မီးချိန်တဲကဒီနေ့ချိန်ထိသူတော့အသုံးမချဘူးလို့ထင်နေတာတော့မှသူ့ကိုယ်သူလည်းသိတယ်။ပြည်သူအလုံးကလည်းဝေဖန်ထောက်ပြနေတယ်။ကျွန်တော်တို့နိုင်ငံရေးကသူ့တည်တည်နိုင်ငံရေးကလိလာကြီးကျွမ်းကျင်သူတွေအကုန်လုံးကလည်းပဲထင်သာမြင်သာရှိစွာစီးပွားရေးကတော့လောကဟလာပြည်တွင်းမှာဖြစ်ပြနေတဲ့ကုန်စည်နှုန်းကတော့လောကလက်ရှိပြည်တွင်းမှာမငြိမ်သက်မှုတွေပြီးတော့ကျွန်တော်တို့လူသားချင်းစာနာထောက်ထားမှုလောကကင်းမဲ့နေတဲ့အခြေအနေကိုထောက်ပြပြီးတော့မင်းအောင်လှိုင်ချဖို့အသုံးမချဘူးလို့အလုံးကပြောနေတဲ့အချိန်ဒါပေမဲ့ကျွန်တော်တို့တော်လန်သောညီကိုတွေမိသားစုတွေအနေနဲ့ဘယ်ရင်သူကအသုံးမချဘူးကျွန်တော်တို့မြင်တယ်ကျွန်တော်တို့အသုံးချဖို့အတွက်ကျွန်တော်တို့မလုပ်ကြနက်နက်ကန်ပြီးတော့တိုက်ပွဲဝင်နေတဲ့ရဲဘော်တွေကိုကျွန်တော်အများအားပြောနေတာစာမင်းများဖတ်ပါလေ့လာပါပြီးတော့ကျွန်တော်တို့အရှိမရှိနေတဲ့ဥပမာမင်းအောင်လှိုင်ကိုကြည့်ပါမင်းအောင်လှိုင်တို့ကျင့်ပတော်ဖြစ်ပါဆိုတော့ပြည်သူကစာနာပြပြီးပြည်သူဝယ်ပေးထားတဲ့တနက်နဲ့ပြည်သူဝယ်ပေးထားတဲ့ယူနီဖောင်းကိုဝတ်ပြီးတော့ပြည်သူကျွေးတဲ့သမင်းကိုစားပြီးတော့ပြည်သူအရှိမတနက်ကန်ပြီးတော့ဆန္ဒပြမှုကိုတပုံအရိုက်ခံနေရတဲ့သူတွေသတိကြက်ထားပါပြည်သူမြစ်တာစူးတယ်တော့ညီလေးတို့သတိကြက်ထားပါမမတွေကခေါင်းဆောင်ဖြစ်ရှင်တဲ့အချစ်ဒီနေ့ချိန်ဒီမပြောက်သေးတာကျွန်တော်သိတယ်ဘာဖြစ်လို့လဲကျွန်တော်တော်လန်ရေးကာလာတော်ချောင်းမှာခေါင်းဆောင်အများကြီးကိုမြင်ရတယ်စကားပြောကောင်းတဲ့ခေါင်းဆောင်တွေပြီးတော့မလုံးပေးတဲ့ခေါင်းဆောင်တွေပြီးတော့ပြည်သူကိုချွဲနှွဲ့မို့ပြတဲ့ခေါင်းဆောင်တွေကိုကျွန်တော်မြင်တွေ့ခဲ့တာအများကြီးပါဒါကအမှန်တရားပါဆိုတော့ကျွန်တော်တို့ချုပ်ဒေတာတွေမှာရှိတဲ့လက်နက်ကန်ပြီးတော့ပြည်သူကိုကာကွယ်စောင့်ရှောက်ပါမယ်ဆိုတော့ရဲဘော်အပေါင်းညီကိုတို့အခြားသောသူတွေဘလို့မျိုးပဲမိတ်ပေးပါစေပြည်သူအရှိမလက်နက်ကန်ပြီးတော့မတက်မရက်မိပါစေတကယ်လို့အဲ့ဒီနေရာကိုသွားမယ်မဖြစ်မနေဖြစ်ရှင်းရမယ်ဆိုရင်တနက်ကိုညီလေးတို့ရဲ့စကန်မှာထားခဲ့မှာနောက်တန်းမှာထားခဲ့ပါလူကြီးပဲသွားပါထပ်ပြီးတော့ဖြစ်နိုင်ရင်ထပ်ပြောရမယ်ဆိုရင်ယူနီဖောင်းတော့မွေးပါမယ်ညီလေးတို့အဆက်ရှိပါဆက်တက်ဖို့ကောင်းတဲ့လုပ်ရမယ်ဘယ်တော့မှမလုပ်ပါဘူးပြီးတော့တမိုင်းမှာလက်ရှိကတော်လန်ရေးကာလမှာဒီတမိုင်းကိုပြည်သူအားလုံးကရေးထိုးနေတယ်ပြီးတော့မတန်းတင်တယ်ကဘာကြီးကစောင့်ချင်တယ်ဆိုတော့ခေါင်းဆောင်တိုင်းကောင်းနေတာလားကျွန်တော်ဒါကိုမပြောချင်ဘူးဆိုတော့ခေါင်းဆောင်နဲ့ကောင်းတဲ့လူတွေရှိတယ်အချို့တွေပို့ပြီးတော့ကောင်းဖို့အတွက်ပြင်ဆင်ရမယ်သူတွေရှိတယ်ဒါပေမဲ့အောက်ချိန်မှာရှိတဲ့ရဲဘော်ညီကိုတိုးချင်းစီတိုင်းကစဉ်းစားနိုင်တဲ့ဖိုးထွင်းနိုင်တဲ့အသိရှိရအာတို့ဟာအချမ်းပဲဖက်စစ်တက်မဟုတ်ဘူးဆိုတဲ့ပြတ်ရုံလို့ကိုပြည်သူကိုသိအောင်အငြင်းမ်းပြကျွန်တော်တို့ညာဒေတာမှာလက်ရှိဖြစ်နေတဲ့ပါသုံးလို့ပါလေးလို့ကိစ္စတွေအခြားသောပါပါကိစ္စတွေကျွန်တော်အကုန်သိပါဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့အခြားသောမီဒီယာစာမျက်နှာမှာမြင်နေရတယ်တွေ့နေရတယ်သူတို့ပြောနေကြတယ်ကျွန်တော်နားလဲပါကျွန်တော်ပြောချင်တာကတစ်ချက်လေအဲ့တော့ပြည်သူဝယ်ပေးထားတဲ့ယူနီဖောင်းကိုဝတ်ပြီးတော့ပြည်သူတက်ဆင်ပေးထားတဲ့လက်နက်နဲ့ပြည်သူအရှိမမတက်မရက်ပါအဲ့လိုမတက်ရက်လိုက်တာနဲ့မင်းတို့ကခွေးလုံးလုံးဖြစ်သွားပါပြီဆိုတော့ဒီဗီဒီယိုကိုကြည့်နေရင်းနဲ့အချို့ထိသွားတယ်မခံနိုင်ဘူးကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာလွတ်လပ်စွာဝေဖန်နိုင်တယ်လွတ်လပ်စွာအကြံပြုနောက်လာမယ့် podcast အခုကိုလည်းကျွန်တော်ရိုက်ကူးရေးလုပ်ဖို့တဲ့ season 2ပါတယ်အဲ့ဒီ podcast မှာကျွန်တော်တို့ရံပုံမွေပိုင်းရံပုံမွေပိုင်းဆိုင်ရာတွေပြီးတော့ပြည်သူကလှူဒန်းထားတဲ့အကြောင်းရာတွေပြီးတော့ဖွဲ့ဝေမှုတွေအချို့အရေးကြီးတဲ့အကြောင်းရာတွေကိုတင်ဆက်ဖို့လည်းကျွန်တော်ပြင်ဆင်ထားပါတယ်ဟုတ်ပြီတော်တန်ရေးအကွဲပြဲကိစ္စလွေးတွေကိုကျွန်တော်ဆက်ဆက်ပြီးတော့ပြောနေတာပါဒီကောင်းတဲ့ကြီးကြားတဲ့အချိန်မှာနားထဲမှာထားသွားမယ်ကျွန်တော်ရေးပါတယ်ဟုတ်ပြီကျွန်တော်တော်လန်ရေးမှာဒီအဖွဲ့နဲ့အစင်မပြေလို့နောက်ဖွဲ့နဲ့တွဲွားတဲ့သူတွေရှိတယ်။မောင် A အဖွဲ့ကိုသဘောမချလို့မောင် B အဖွဲ့နဲ့ဝင်သွားတဲ့သူတွေရှိတယ်။အဲ့တော့ရဲဘော်ညီကိုတို့ A အဖွဲ့ကမကောင်းဘူးဆိုရင် A အဖွဲ့ကိုပြင်ရမှာက A အဖွဲ့ထဲမှာရှိတဲ့ကျွန်တော်တို့တော်လန်တော့ညီကိုရဲ့တာဝန်မှာ B အဖွဲ့ကိုသွားလို့လေ B အဖွဲ့ကကောင်းမယ်လို့တော့ဒီလေးတို့အနေနဲ့ရဲဘော်တွေအနေနဲ့အကောင်းကြီးရန်ကိုမမြင်ပါနဲ့။ဆိုတော့မိမိကြောက်ရွံ့တဲ့နေရာမှာမိမိတူချင်းစီတိုင်းကတာဝန်ယူမှုတာဝန်ခံမှုရှိရမယ်။ပြီးတော့ရင်ကိုထက်ကြီးတဲ့လူကိုထက်ထက်လူကြီးဆိုပါတော့ပဲစီလီယနာဆိုပါမယ်စီလီယနာကိုလည်းပွင့်လင်းမြင်သွားစွာပြောဆိုရဲရမယ်ဝေဖန်ထောက်ပြရဲရမယ်ဒါကဖက်ဒရယ်နဲ့ဒီမိုကရေစီတိုက်ပွဲဝင်နေတာပါတကယ်လို့ပြည်သူကိုအခုလိုမျိုးပေါ့ဗျာပြည်သူတွေဆန္ဒပြနေတယ်ဆန္ဒပြတဲ့အချိန်မှာအမင်းတို့သွားအိန္ဒိယကိုသွားပြီးတော့မင်းတို့တာစီဟုတ်ပြီဘာအကြောင်းပြချက်နေလဲဘာအတွက်လဲပြည်သူကဒါကိုနားမလဲတာနားမလဲဘူးဆိုရှင်းပြရကျွန်တော်ပြောပြီးသားပြည်သူရှေ့မှာခွေးလုံးလုံးအဖြစ်မခံပါနဲ့တကယ်လို့ခွေးဖြစ်ခဲ့တယ်ဆိုရင်လည်းပြည်သူကအဲ့ခွေးတွေအကုန်လုံးရှင်းသွားမှာကျွန်တော်တို့စစ်မှန်တဲ့ Federal Democracy အတွက်ကျွန်တော်တို့ဒီနိုင်ငံသွင်းမှာရှိတဲ့စစ်ခွင့်မှန်မြအကုန်ရှင်းမှာဖြစ်တဲ့အတွက်လက်နက်ကန်ပြီးတော့အာဏာယူတယ်ဆိုရင်ဒါကလည်းစစ်ခွေးပါဒီစစ်ခွေးတွေအကုန်လုံးကပြည်သူပေးတဲ့အစ်တံကိုတေချာပေါက်ခံရမှာဟုတ်နောက်ထပ်ဒီအရင်မြစ်တစ်ခုကိုထပ်ပြီးတော့ကြည့်အဲ့ဒါဘာလဲဆိုတော့ကျွန်တော်နိုင်ငံမှာခေါင်းဆောင်ကောင်းတကယ်လိုအပ်ပြီလားဒီနိုင်ငံမှာ55တပ်မှ5တန်းသောလူဦးရေမှတကယ်ကိုအရေးချင်းရှိတဲ့ခေါင်းဆောင်တကယ်ကိုမရှိတော့ဘူးလားကဲရရှိရှိရခေါင်းဆောင်တွေကအနာတာဟုတ်တယ်တုံးခွေညုတ်နေရပြီးတော့
စကားပြောကောင်းပြီးတော့တတိကောင်းတဲ့သူတွေကခေါင်းဆောင်နေရာတွေကိုရယူနေတာလားဆိုတာကိုဒီကနေ့ကျွန်တော်တို့ပြန်လဲသုံးသပ်ရမယ်အချိန်မိကုန်းတွေထုတ်ရတော့မယ်အချိန်ကျွန်တော်ရှေ့မှာတိဆက်ပြီးသားကျွန်တော်တို့နိုင်ငံကကျွန်တော်လူဦးရေပေါင်း18တန်းကျော်ဒုက္ခရောက်နေတာလက်ရှိအချိန်တွေဘာကြီးကလေပဲဒါတာဝန်ယူဖို့တော်တော်လေးခက်ခဲနေတဲ့အချိန်တွေပြီးတော့လက်ရှိအချိန်တွေမှာလည်းတိုင်းရင်းသားလက်နက်ကင်ဖွဲ့စည်းခြင်းဟိုတိုင်မှုတွေရှိနေတဲ့အချိန်ပြီးတော့ဒီ festive snip မြစ်ပြအချိန်မုံရေးဆိုတဲ့ခေါင်းစဉ်အောက်မှာချို့တော့ဒီခွဲတက်ပြုံမှုတွေအများများရောက်နေတဲ့အချိန်ဒီအချိန်တွေကိုကျွန်တော်တို့3ကြီးကြီးနဲ့ကြော်ဖြတ်နေရတာအဲ့တော့ကျွန်တော်တို့ရဲဘော်ညီကိုတွေပြီးတော့ကျွန်တော်တို့တော်လန်ရေးကိုထောက်ခံနေတဲ့မိသားစုတွေအလုံးကိုကျွန်တော်ပြောချင်တာကအမှားစကားတစ်ခုကတော့ကျွန်တော်တို့တော်လန်သောညီကိုတွေကိုဝေးရပေးပါသူတို့ကိုအကြံဉာဏ်ပေးပြောလက်ရှိဖြစ်နေတဲ့ဖြစ်ပျက်တွေကိုတို့နဲ့စကားပြောတိုင်းတို့နဲ့ဆက်သွယ်တိုင်းဥပမာယူဖို့အတွက်ပြောဆိုပေးပါဒါမှလည်းပဲပုံမအကောက်နဲ့တော်လွန်ချင်ဝန်တစ်ခုကိုကျွန်တော်မြင်ရပါတယ်ကျွန်တော်တို့ခေါင်းဆောင်မကောင်းရင်ခေါင်းဆောင်လဲရမှာကပြည်သူအလုံးရဲ့တာဝန်ပါဟုတ်ပြီခေါင်းဆောင်မကောင်းတာကိုသိရဲ့ဒါနဲ့မလဲနိုင်ဘူးဆိုရင်တော့ကျွန်တော်တို့ပြည်သူတွေညံ့တာပြကျွန်တော်အပါဝင်ကျွန်တော်တို့ပြည်သူတအုံးချင်းစီတိုင်းမှာပါဝင်ရှိဟုတ်ပြီဒီအကြောင်းလေးပြောတဲ့အချိန်မှာဒီ drain နဲ့ပတ်သက်ပြီးတော့ဆက်ဆက်စဉ်းစားနိုင်ပါတယ်လွတ်လပ်စွာကျွန်တော်ကိုဝေဖန်သုံးသပ်နိုင်ပါတယ်ဟုတ်ပြီနောက်တစ် drain တစ်ပုတ်ကိုထပ်ပြီးတော့ကြည့်ကြည့်အောင်ပဲစကိုင်းတိုင်းဆန်းလင်းကြီးကိုကျွန်မဖက်စစ်တက်ကစစ်အင်အားလုံးရင်းနဲ့အခုချိန်မှာဝင်ရောက်တိုက်ခိုက်နေတယ်ကျွန်တော်ရင်ပြီးပါတယ်ဆိုတော့ဒါတွေကကျွန်မဖက်စစ်တက်ကလုတ်တော့မယ်အကြောင်းအရာတွေကျွန်တော်အရှိတွေ့မှာအများရန်ကျွန်တော်သတိရဖို့အတွက်သတိပေးဟုတ်အယုတ်မြန်မာကျင်းဒီစီမံကိန်းရုပ်ကိုကာဝယ်ပေးရမှာကဖက်စစ်စစ်တပ်ရဲ့အလုပ်ဒီအလုပ်ကိုသူတို့ကလုပ်ဖို့လုပ်ပါမယ်ဟုတ်ပြီအကြမ်းဖက်စစ်တပ်ကအခုချိန်မှာစစ်တပ်ပေါ်နှက်စင်းနဲ့အင်အားအလုံးရင်းနဲ့ဒုံးအဖွဲ့တွေပါခြံခြံပြီးတော့လက်လက်ကြီးလက်နက်ငယ်အနေနဲ့ရန်တမ်းပစ်ခတ်ပြီးတော့စစ်ကြောင်းကိုထိုးတက်လာတဲ့အချိန်ကျွန်တော်တို့ရဲ့ဂျေးဝါပေါင်း15ကျော်အခုချိန်မှာ900မဲ့အချိန်ကြီးဖြစ်နေပြီဂျေးဝါဒဲမှာနေတဲ့ကျွန်တော်တို့ရဲ့ဂျေးဝါသူဂျေးဝါသားပေါင်းအတောင်းကွဲကျော်ကျွန်တော်ပြင်းနေရတယ်ကျွန်တော်ပြင်းနေရတာကနေရာတစ်ခုပဲမဟုတ်ဟုတ်တယ်တို့ဒီနေရာမှာလုံမြောက်နေပြီရှိတယ်တို့ဒီနေရာမှာရိတ်ခါလည်းရှိတယ်တို့ဒီနေရာမှာလုံကြုံပါတယ်ဆိုတော့ဘာအစီအစဉ်မှမရှိဘဲနဲ့ချိန်ဦးတဲ့ရပြင်းနေတယ်ဘွာကျွန်တော်တတိယလို့ပြောအောင်မယ်ကျွန်တော်ရင်မိပါရရွှေပါရရပဲကျွန်တော်တို့စပေးရှောင်းနေအကြမ်းမဲ့ဖက်စစ်တက်ကအခုလိုဝင်လာတဲ့အချိန်ကျွန်တော်တို့မိသားစုကြီးပြရတာမိမိအသက်လုံကြုံဖို့မိမိမိသားစုမိမိကလေးတွေနဲ့မိမိအင်ကြီးဝယ်စားလေးရရလေးလို့ဆွဲပြီးတော့ပြေးရတာပါကျွန်တော်ရင်မိပါရအိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုအကုန်ထုတ်ရွှေတွေကိုထုတ်ငွေတွေကိုထုတ်အဆန်တွေကိုထုတ်ဒီစီတင်ဒီလိုမဟုတ်ဘူးကျွန်တော်ခီးသွွားရတဲ့စပေးရှောင်းပေါ့ဘူးမိမိအသက်မိမိကလေးတွေရဲ့အသက်ပြီးတော့ဒီမကောင်းတဲ့သူတွေဒါအိုနာဖြစ်နေတဲ့ကျွန်တော်တို့အဖိုးအွားတွေဒါတွေကိုပဲတွဲထုတ်ပြီးတော့ပြင်းနေရတဲ့အချိန်တွေပြင်းနေခြင်းနဲ့သူရဲ့ခေါင်းပေါ်ကိုနက်နက်ကြီးကြလာမလားပြင်းနေခြင်းနဲ့သူရဲ့နောက်ကြောကိုကြည်စံတွေမိုးလို့ရွာချလို့ရွာချလာမလားပြင်းနေခြင်းနဲ့ကလေးတွေရဲ့ခြေလက်လေးတွေပြတ်သွားသွားမလားဆိုတဲ့စိုးရိမ်မှုတွေနဲ့သူတို့ဟာအခုချိန်မှာခြေဦးတွဲကြပြင်းနေရပါတယ်ကျွန်တော်မြင်ပါတယ်ဆိုတော့ဆန်လင်းကြီးမှာရှိတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကလည်းသူတို့ရှိတဲ့အားလေးနဲ့ကျွန်တော်ထပ်ပြီးတော့ပြောပေးပါမယ်။သူတို့ရှိတဲ့အားလေးနဲ့ခုကပြစ်ခတ်နေကြတယ်။ဆိုတော့ဒီစစ်စင်ရဖြစ်လာမယ်ဆိုတာကိုအချို့တွေသိတယ်။မြန်မာကျန်းဖတ်ဖက်စစ်တက်နဲ့ဝမ်ပေါင်းချင်းညီစီမံကိန်းဒီချင်းညီစီမံကိန်းကထွက်လာတဲ့ချင်းညီတွေကိုအကျန်းဖတ်ဖက်စစ်တက်တည်ယူပို့ဆောင်တဲ့လမ်းကြောင်းဒီလမ်းကြောင်းတွေကိုရှင်းဖို့အတွက်အကြမ်းဖက်စစ်တပ်ကမဖြစ်မနေလုပ်မယ်ဆိုတာတိတိကျကျနဲ့ကျွန်တော်တို့ခံရတယ်ပွဲဝင်းပေါ်မှာဒုံးစင်းရှိအမြောက်အများနဲ့လက်နက်ကြီးဖြစ်ကူတွေနဲ့လေရင်ကပေါင်900ပုံးတွေဝိုင်းခွဲတိုက်လေရင်တွေနဲ့ကျဲနေရဲကြားမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေခုခံမှုလေးတွေလုပ်နေကြပါတယ်လက်လုံးလေးတွေနဲ့ပြစ်နေရပါတယ်ဆိုတော့ဒါတွေကိုကျွန်တော်ရဲ့မိဘတွေကိုအခုပြောနေခြင်းကကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ကျွန်တော်တို့ကဘာလုံးမှရှိတယ်မိဘပြည်သူတွေအုံလို့လက်ရှိခြေနေမှာစကိုင်းနဲ့ဆာလင်ကြီးကိုဝင်းရံပေးပါအတန်ထွက်ပေးပါပြီးတော့ဒါတွေကကျွန်တော်တို့ဖြစ်တော့မယ်ဆိုတော့တိတိကျကျနဲ့အခုချိန်မှာကျွန်မဖက်စစ်တက်ကအင်းနဲ့အားနဲ့လုံးနဲ့ရင်းနဲ့စစ်တင်ဘောရီနဲ့ဝင်လာတဲ့အချိန်ကျွန်တော်တို့ပြည်သူတွေခြေဦးကြခြေဦးတက်ရပြေးနေရတဲ့အချိန်ကျွန်တော်တို့တာဝယ်မဲ့နေတဲ့အချိန်ကျွန်တော်တို့ရှိစုမဲ့စုလက်နဲ့လေးတွေနဲ့ခုခံပစ်နေတဲ့အချိန်ဘယ်မှာလဲကျွန်တော်တို့အတွက်ထောက်ဖို့ကြည့်ဘယ်မှာလဲကျွန်တော်တို့အတွက်အရန်နေဘယ်မှာလဲကျွန်တော်တို့အတွက်စစ်ဘူးဘယ်မှာလဲကျွန်တော်တို့အတွက်ထိုးစစ်တော်လည်းရတော့နေကြပြီကျွန်တော်တို့ရဲ့ထိုးစစ်ကဘယ်နေရာမှာလဲပြောရေးပြန်ဆိုတော့ဒီဗီဒီယိုကိုကြည့်နေတဲ့လူကြီးမင်းအပေါင်းကျွန်တော်တို့ပြုပြောင်းလဲဖို့တန်းနေဆိုရင်ကျွန်တော်တို့ပြည်သူကရွေးချယ်ပါမယ်ကျွန်တော်တို့ပြည်သူကရွေးချယ်ဖို့တာဝန်ရှိပါမယ်ပြုပြောင်းလဲဖို့အတွက်ရွေးချယ်ခွင့်ရှိနေတဲ့ပြည်သူကရွေးချယ်ဖို့အတွက်တာဝန်ပြတ်ပတ်မှုလုံးဝမလုပ်မိပါစေကျွန်တော်တို့တော်လိုင်းလေးနှစ်ကျော်ကြာလိုက်တဲ့အချိန်မှာကျွန်တော်တို့ဘယ်လောက်ကြာအောင်မလဲ။နောက်ထပ်9နှစ်လား။နောက်ထပ်10နှစ်လား။
ဒါမျိုးဖြစ်မဲ့ဆိုရင်ကျွန်တော်ရဲ့နိုင်ငံဘယ်လိုဖြစ်သွားမလဲဆိုတော့ဒါတွေကိုဒီကနေ့မှာကျွန်တော်ရဲ့မိဘတွေရေပုတ်ရေပတ်တွေနဲ့ညဆွေးနွေးခြင်းနဲ့ကျွန်တော်နောက်လာမယ့်အနာဂတ်တိုင်းနောက်လာမယ့်နေ့ရက်တိုင်းအတွက်ကျွန်တော်တို့ပို့ပြီးတော့လှုပ်လှုပ်ဖို့အတွက်ပြီးတော့ပို့ပြီးတော့ကျွန်တော်တို့ရဲရင်ဖို့အတွက်ဒီຫນွေဦးရဲ့တော်လှန်ရေးမှာကျွန်တော်တို့လုံဆောင်နိုင်တဲ့အရာတွေအများကြီးရှိပြရှိပါတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေသိအောင်ဒီနေ့ message ပေးရင်းနဲ့ဒီနေ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်နောက်လာတဲ့ဗီဒီယိုကိုကျွန်တော်တရက်ပို့ကောင်းအောင်ကြိုးစားနေပါတယ်ကျွန်တော်ရေးဖို့ရှင်းလေးပါ